အားလုံးပဲမင်္ဂလာပါရှင်ကျမရဲ့ပို့သူဓာတ်တွေကိုဝင်မြပေးနေတဲ့ Facebook Media ရဲ့ Handsome Season လေးကနေပြန်လည်ကြိုဆိုပါရစေ။အာဒီနေ့မှာတော့အစာရေးဝေဒနာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုဆွေးနွေးတော့မှာဖြစ်ပါတယ်။ဒီနေ့ရှင်းလင်းတူတူဆွေးနွေးဖို့တဲ့ဖိတ်ခေါ်ထားတဲ့သူကတော့ကရင်တရာဆက်တိုင်းရင်းစုံကြီးရန်ကုန်မှာတူတိုင်းရင်းစုဖြစ်တဲ့ဆရာမတော်နဲ့အေးပဲဖြစ်ပါရစေ။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့ရှင်ဒီနေ့ရှင်းလင်းရေးချက်ထားတာကတော့အစာရေးယောဂနဲ့ပတ်သက်တဲ့အကြောင်းအရာပေါ့နော်ပထမဆုံးအနေနဲ့သိချင်တာကတော့အစာရေးယောဂကဘယ်လိုကြောင့်စဖြစ်လာလဲဆိုတာလေးကိုအဦးဆုံးသိချင်ပါတယ်ဓမ္မဆောင်ကတော့သူကအစာစားတော့ချိန်နေမမှန်ကန်တာပေါ့နော်အဓိကအစာစားတော့ချိန်နေမမှန်ကန်တာပြီးတော့ခါကျတော့ပူလွန်းဆက်လွန်တဲ့အစာတွေအရက်တွေလွန်ဆန်းတော့တာစိတ်လိတ်ကွန်းဒါမျိုးတွေသုံးဆွဲတာတော့ပြီးတော့ခါကျတော့အဆုံးရောက်အစာစားတွေပေါ့အေးလွန်းတဲ့အစာတွေတော့မကြေကျက်နိုင်တဲ့အစာအင်အားကောင်းကောင်းမကြေချက်နိုင်တဲ့အစာတွေဒါမျိုးတွေအစားများတဲ့သူတွေပေါ့ဒီလိုကနေစပြီးတော့သူဟိုအစားကောင်းကောင်းမချေနိုင်တော့ခါကြဒီတိုင်းစေးလို့ဆိုလို့ရှိရင်အစာရင်းနဲ့မန္နဝမ်းမီကကောင်းကောင်းမချေချက်နိုင်တဲ့အတွက်အကနေအစားမချေတာတွေကနေစလာတာပေါ့နော်ကျွန်တော်တိုင်းစေးဆိုယောဂမူလံအစိမ့်နေကံပေါ့ယောဂအစာမချေခြင်းကဆိုဒီလိုမျိုးတွေပြုပယ်များလာတဲ့ခါကြတော့မှတဖြည်းဖြည်းနဲ့နောက်ဆုံးတော့ဒီအစာအိမ်ယောဂဖြစ်လာတဲ့အခြေအနေတွေဖြစ်လာတာပေါ့နော်ဟုတ်ကဲ့ဆရာမနောက်တစ်ခုသိချင်တာကလေအစာအိမ်ဖြစ်တယ်ဆိုရဲပေါ့နော်အစာအိမ်ဖြစ်လာတဲ့လူတယောက်ကသူ့ကိုယ်သူအစာအိမ်ဖြစ်တယ်ဆိုတာကိုဘယ်လိုလက္ခဏာတွေညာတဆင့်သိနိုင်လဲရှင့်ဘယ်လိုလက္ခဏာတွေညာနေသိနိုင်လဲဆို1 by အောင်တာပေါ့နော် by အောင်တာတွေရှိမယ်နောက်ပြို့တာတွေရှိမယ်အန်တာတွေရှိမယ်တချို့ကြလဲဟိုစချင်းပြန်တာပေါ့အစာအချင်းကြီးနဲ့တူအစာတွေနဲ့ပြန်အန်တာတချို့ကြလဲကိုစားတဲ့စားစာတွေအနက်နဲ့တကွာပြန်ပြီးအန်တာမျိုးပေါ့နောက်တစ်ခါကြတော့ဒီ1ချုပ်သွားတာတော့ဝမ်းအရန်လွန်လာတော့ဒီလိုလက္ခဏာတွေတွေ့ရမှာပေါ့နော်ဟုတ်ကဲ့ဆရာမနာတစ်ခုသိချင်တာလေဒီအစာယောဂဖြစ်လာပြီပေါ့နော်ခံစားနေရပြီဆိုလို့ရှိရင်အဲဘယ်လိုတိုင်းရင်းစင်းနည်းနဲ့ကုလို့ရလဲနောက်တစ်ခုကတိုင်းရင်းစင်းမဟုတ်လဲပေါ့နော်ဘယ်လိုအိမ်ရင်းနည်းလေးနဲ့ကုလို့ရလဲပြီးတော့ဘယ်လိုအစားအစာလေးတွေကိုစောင့်သိရှောင်သိလဲဆိုတာလည်းဝေမျှပေးသွားပါအောင်သူဖြစ်တဲ့အပေါ်မှာမူတည်ပြီးတော့ကုသပုံတွေကလည်းကွဲပြားမှာပဲပေါ့နော်ကွဲပြားမှာပဲဆိုတချို့ကြအစာရင်းနည်းဟာအရန်ပူတယ်ဒီရင်မက်နေရာတွေထိပူလာတာမျိုးရှိတယ်အက်ဆစ်အဆိုင်ထဲမှာရှိတဲ့အက်ဆစ်ဓာတ်တွေကပုံမှန်ထက်ပူပြီးထွက်နေတာမျိုးတွေရှိတယ်ပေါ့ဒီလိုလူတွေဆိုလို့ရှိရင်တော့သူကဒီအပူလေးတွေနည်းနည်းငြိမ့်တော့အေးတဲ့ချိုးတဲ့အရာဓာရှိတဲ့ဆီးလေးတွေနဲ့ပေါ့နော်ကြည်လဲကြည်လွယ်ရမယ်အေးချိုးအရာဓာရှိတဲ့ဆီးမျိုးလေးတွေနဲ့ပြန်ပြီးတိုက်ကြွေးပေးတာပေါ့တိုင်းစီနေနဲ့ဆိုစီနံပါတ်16တို့စီနံပါတ်19တို့ဒါမျိုးလေးနဲ့တိုက်ပေးတချို့ကြအစာမကြေနိုင်ဘူးပေါ့လုံးလုံးမကြေနိုင်ဘူးဟိုစားလာတဲ့အစာတွေကအဲအစာရင်းနဲ့ဥလန်းကြောင်တစ်ချောင်းမှမကြည်ပဲနဲ့ဘယ်လိုပြောမလဲဒီခုနပြောခဲ့သလိုပေါ့နော်အာမအစိတ်တောက်တွေဖြစ်သွားတာမျိုးတွေရှိတယ်ဒါဆိုလို့ရှင်တော့ဒီအစိတ်တောက်တွေကိုဖဲထုတ်နိုင်တဲ့နီလန်းတွေပေါ့ဒီဖဲထုတ်နိုင်တဲ့နီလန်းတွေကိုလည်းသုံးပေးရမယ်နောက်တစ်ခုကကြာဒီမကြည်တဲ့အစာကြီးကျက်ဖို့ပေါ့အဓိကအစာကြီးကျက်အောင်လုပ်ပေးရမယ်တချို့ကြလည်းဒီအစာရင်းမှာအနာတွေဖြစ်တာပေါ့အစာရင်းဥဒေဥမှာအနာဖြစ်တာရှိတယ်အစာရင်းရဲ့ဒီထွက်ပေါက်နာမှာအနာဖြစ်တာရှိတယ်ဒါဆိုရင်လည်းဒီအနာလေးတွေတက်တာနိုင်တဲ့ဟာမျိုးပေါ့အစာမာတွေရှောင်ခိုင်းတာမျိုးအပူအဆက်တွေရှောင်ခိုင်းတာမျိုးပေါ့ဒီလက်တွေချင်းနေဒါမျိုးတွေရှောင်ခိုင်းမယ်ရှောင်ခိုင်းပြီးတော့နူညံပျော့ပြောင်းပြီးတော့မှနူညံပျော့ပြောင်းတဲ့အရာမျိုးလေးတွေစံပြုတ်ပြပြောလိုမျိုးပေါ့ဒါမျိုးလေးတွေနဲ့စပြီးတော့တိုက်ကြွေးခိုင်းရမှာပေါ့နော်အဲနာတဲ့လက္ခဏာတွေတက်တာဖို့ဆိုရင်တော့အပေါ်ရန်ကလိမ့်စေးပေါ့နော်ဒီ1 by 1ကိုနှွေးနေတဲ့အရာလိမ့်စေးလေးတွေတင့်ယုံပေါ့အလွန်ကြီးလဲလိမ့်လို့မရဘူးလေအဲ့လိုတင့်ယုံလေးလိမ့်ပေးလို့ရတယ်နောက်ဟိုခြေပြားတွေပါလေနွေးနေဖို့ပေါ့အဲ့ဒါလေးကိုလည်းတတိထားပြရမယ်နောက်တစ်ခါကျတော့အစာမကြေလို့ရှိရင်ခေါင်းကြိုက်တာတွေတို့ခေါင်းမူတာတွေစကြောတက်အကြောတက်တာတွေတို့ဒါမျိုးလေးတွေလည်းဖြစ်တဲ့အတွက်ပေါ့နော်ဒီဟိုတော်သိအောင်ဆိုလို့ရှိရင်ဘယ်လိုပြောရမလဲအဓိကကတော့အစာကြေကြအောင်ကိုယ့်ကိုယ်ကယူဆရမယ်အပူအဆက်တွေတို့ရေခဲနဲ့လုပ်တဲ့အရာတွေတို့မကြေကျက်နိုင်တာတွေကိုပေါ့အဓိကအဲ့ဒါတွေထားပြီးတော့ရှောင်ပေးရမယ်တကယ်လို့ဖြစ်လာခဲ့ပြီဆိုရင်လည်းကြွန့်ကျင်တဲ့ဒါရင်စီပဲဖြစ်ဖြစ်ဆရာဝန်ပဲဖြစ်ဖြစ်တရားလေးပြပြီးတော့ကုသပေးသင့်တယ်ပေါ့ကိုယ်အိမ်မှာကိုကြဘာလုပ်ပေးသင့်လဲဆိုဟိုများသောအားဖြင့်မိဖို့ကြောင့်ပစ္စည်းလေးနဲ့သုံးလို့ရတယ်ဆိုမှအတိအရွက်တွေဆိုလည်းအလွန်ကျွန်စားလို့မရဘူးပေါ့နော်အစာရင်ဖြစ်နေလို့ရှိရင်တော့တခြားလက်လက်ဆက်ဆက်အစာလေးတွေကိုတင့်တော်ရုံကိုယ်ခန္ဓာကိုယ်ကိုယ်အစာအိမ်ဝမ်းမီနဲ့မျှရုံပေါ့အဲ့လိုမျိုးလေးတွေစားပေးသင့်တယ်တအားကြီးပေါ့ဝမ်းမီလွန်သွားအောင်ကျွန်တော်ဆိုလို့ရှိရင်ဒီဗတ္တမဝမ်းမီခေါ်မှာပေါ့ဗတ္တတအားကြီးအခြေချက်လွန်သွားလို့ရှိရင်လည်းဒါယောဂလို့သတ်မှတ်တာပဲပေါ့နောက်တစ်ခုကကြာလုံးဝမချေချက်နိုင်တာလေမနဝမ်းမီကြောင့်ဆိုရင်လည်းယောဂါဖြစ်စီတာပဲပေါ့နော်အဓိကကတော့တမဝမ်းမီ
ဟုတ်ကဲ့ဆရာမနောက်ဆုံးအနေနဲ့သိချင်တာပေါ့နော်ဒီဆိုင်ယောဂဖြစ်လာရဲဆိုလို့ရှိရင်နောက်ဆက်တွဲဘာဆိုးကျိုးတွေပါထပ်ပြီးတော့ကပ်ပါလာနိုင်လဲဆိုတာလေးကိုလည်းပြပြပေးတော့ပါဦးဆိုင်ဖြစ်ပြီးဆိုရင်သူအစာချေလမ်းကြောင်းဆိုင်ရာအင်္ဂါရက်တွေပေါ့နော်ဟိုဆက်နွယ်ပြီးတော့ဗိုက်ကြိုက်တောက်လျှောက်ကြီးဖြစ်မယ်လို့တော့မဆိုလို့ပေါ့နော်ဒါမဲ့ဟိုဖြစ်နိုင်တဲ့အခြေအနေလေးတွေရှိတဲ့အတွက်အဓိကတော့တရားလေးတော့စင်ကျင်တဲ့နယ်ပေါ့စင်ကျင်တဲ့နယ်ဆိုဆိုင်ဖြစ်ပြီးဆိုရင်တပြိုင်တည်းဒီပင်ခရီးယားအာနီအစာချေရေမထုတ်ပြီးရင်လည်းပန်ခရီးယားနဲ့ပတ်သက်တဲ့ယောဂါမျိုးပေါ့နော်တိကျေရေမထုတ်နိုင်လို့ဆိုလို့ရှိရင်လည်းဒီတိကျေအိတ်ပေါ့နော်ဂေါဘလာဒါနဲ့ပတ်သက်တဲ့ယောဂါမျိုးဒါမျိုးလေးတွေကဆက်ဆက်ပြီးတော့လည်းဖြစ်နိုင်တယ်ဒီအစာလမ်းကြောင်းတစ်လျှောက်မှဆိုပထမဆုံးမျိုးလိုက်ပြီးဆိုကြရလားတချို့ကြတော့လည်းဒီအစာသွားတွေပါလေမကောင်းတော့ကောင်းကောင်းကြည်ကြည်ညံ့ညံ့မဝါနိုင်တာမျိုးရှိလေဒီအစာလမ်းကြောင်းနဲ့ပတ်သက်တဲ့အရာတွေနဲ့ပေါ့နော်ဒီအစာလမ်းကြောင်းတစ်လျှောက်လုံးမှရှိတဲ့အရာတွေကိုအညီကင်းအောင်ကတော့ဆူဆူနဲအောင်ကတော့ကိုကယူဆိုင်ပြီးတော့စင်ကျင်ပြီးတင့်ယုံလောက်စားတာမျိုးဒါမျိုးလေးတွေပဲလုပ်ပြီးတင်တယ်ပေါ့သူရဲ့ဆူဆူတွေကအများတော့အများကြီးပဲပေါ့ဖြစ်လာနိုင်မယ်ဆိုရင်တော့အများကြီးပဲပေါ့ဒီပထမဆုံးစားတဲ့ပဇောင်းကင်ဆာဒီပဇောင်းငါးနေစားပြီးတော့မှကင်ဆာမျိုးမျိုးတွေလည်းဖြစ်နိုင်တာပဲစာမချနိုင်တာနေနောက်တစ်ခုကကြတော့အစာအိမ်နံရံနေပါသွားတာမျိုးအဆစ်ထွက်လို့ဒီနောက်ဆုံးအစာအိမ်တွေးကြောပေါက်တာတို့လားဦးလန်းချောင်းနေပိတ်တာတို့ဒါမျိုးတွေဒီအဆင့်ဆင့်သူနဲ့ပတ်သက်တဲ့ပေါ့အစာချေလန်းချောင်းနဲ့ပတ်သက်တဲ့ယောဂတွေနောက်ဆက်တဲ့တွေကဖြစ်လာနိုင်တယ်ပေါ့ဟုတ်ကဲ့ပါရှင်ဆရာမတကယ်ကိုပြည့်ပြည့်စုံစုံလေးရှင်းလင်းပေးသွားတဲ့အတွက်ယေရှုတင်ပါရဲ့ဟုတ်ကဲ့ပါအခုဆိုလို့ရှိရင်အစာရောဂါနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးခဲ့ပြီးပါပြီအားလုံးလည်းသဘောကျလိမ့်မယ်လို့ထင်ပါတယ်ရှင်နောက်တစ်ပတ်မှာလည်းဒီလိုကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတတွေကိုဆွေးနွေးပေးသွားအောင်ပါဖြစ်လို့ Facebook Media ရဲ့ Hashtag စီစဉ်လေးကိုဆက်လက်ဆောင်တည်အားပေးကြပါအောင်ရှင်နောက်တစ်ခုပြောချင်တာကဒီစီစဉ်လေးကိုကြည့်ပြီးတော့ပေါ့နော်တခြားသိချင်တဲ့ကျန်းမာရေးဗဟုသုတတွေရှိသေးတယ်ဆိုလို့ရှိရင်ယခု post ကဲ comment မှာလာပြီးတော့မေးထားလို့ရတယ်လို့ Facebook Media ရဲ့ chat box မှာတွားပြီးတော့လည်းကိုသိချင်တဲ့ကျန်းမာရေးအကြောင်းအရာတွေကိုမေးမြန်းထားလို့ရပါတယ်ပရိသတ်တွေမေးမြန်းထားတဲ့ကျန်းမာရေးအကြောင်းအရာတွေကနေပြီးတော့အဆင်ပြေတဲ့အကြောင်းအရာတွေကိုပေါ့နော်အလင်းသိရင်သိတယ်လို့ဒီစီစဉ်လေးမှာထည့်သွင်းပြီးတော့မေးမြန်းပေးသွားမှာဖြစ်ပါတယ်ရှင်ကြည့်ရှုအားပေးမှုတက်ကြည့်စုတင်ပါတယ်နောက်တော့မှပြန်တွေ့ကြမယ်နော်တတား